Sẽ đến cho chạy gì tên bà? Tên tên đi bà.
တနေ့ကလည်းကျွန်တော်ရှက်ပါမှာနော်တနေ့ကလည်းကျွန်တော်ရှိူလာပြီးတော့ရှက်ပါကနေရပိုင်းမှာဆက်တွေ့တယ်ဘောနော်ဖော်ရနာရဝင်ချင်တာတဲ့ဒါပေမဲ့ကျွန်တော်ပြောတဲ့ဗမာလူတို့ကမသိဘူးဖြစ်နေကျွန်တော်လည်းအေးလေးလိုပဲပြောမရောတော့ဘူးနော်တော့လည်းကျတဲ့ဗမာလူပြောတဲ့ဟာကိုအေးလေးလိုကြားရအောင်ဟမ်ဒီလိုတော့ပစ္စည်းလေးတို့ကကြိုက်တယ်အများကြီးကြိုက်တယ်ဘောနော်ပစ္စည်းလေးတို့ကပတိလေးလက်ပတ်ပတိလေးတို့ဒါမျိုးကြိုက်တာလက်ပတ်ပတိလိုပုလိုကြိုက်တာအဲ့မှာတခုရှိရတော့အဲကျွန်တော်ရောက်ပြီးတဲ့ဟာမျိုးပုံလေးရိုက်ပြီးမှကျွန်တော်လာဝယ်တာပေါ့တကယ်တမ်းကျွန်တော်တိုင်ရိုက်လိုက်ကရိုက်ရချင်းတိုင်ရောက်တာပေါ့နော်သူတို့ကကျွန်တော်ပုံလေးတွေရိုက်ရပြီးတော့ဒါလေးတွေရောက်ပြီးပါလားပေါ့နော်ရေရှည်ပေါ့အဲအမြဲဝယ်ပဲပေါ့အားဒီလိုလာတာ160 CV ပဲနော် 160 CV ပဲ160တလောင်းခုနက100တလောင်းရာကြောက်တဲ့နှလုံးစီးပြီနော်ကြိုက်တဲ့ကိုလာပြောလို့ရပြီနော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်လည်းကြိုက်ရင်တက်ပါဟုတ်ကဲ့ရတယ်နော်ဟုတ်ပြီဟုတ်ပြီနော်ရာကြောက်တယ်တော့စီးရတယ်လာပြောလို့ရပါပြီနော်刚刚见。
ောင်းတယ်ပြည့်ရင်ဖြစ်ရမှာဖြစ်ရမှာဟောဆင်းရတော့လက်ပန်းချမဲ့ကြောင်လက်ပန်းချမဲ့ကြောင်ဗရက်တမ်ဘလက်တွေပါလဲချစ်ထွက်သွားပြီကြောက်ကဘာမှပေါ်လာမှာမဟုတ်ဘူးနော်ငါတည်းကွာလာလာတော့ဘောချွန်မော်နီအကျဲ့တက်တယ်နော်ဘာလို့ဈေးပေးရလဲဘာလို့ဝယ်ရလဲဆိုတော့ဘာလို့တိမှာပါတော့သူက
တာနော်အလိုထဲမှာအပွင့်သားမိတော့ပါတယ်ကာလာလဲလာ950ဥမှာဖြည့်ထားတာလဲကျွန်တော်900အောက်ကြိုက်တယ်ဆိုတော့အပွင့်မခံဘူးနော်ဘလာမစီမလဲအပွင့်ရဘလာရှိမယ်ကလက်ချင်ကျွန်တော်တို့ဘလာရှိမယ်40လောက်ကလက်ချင်40လောက်ရှိဟုတ်ပါတယ်ဟလားဟုတ်ဒါဘုံကြည့်တော့ဘူးတော့ဒီခုံလေးအမှတ်ရမှာလို့ကျွန်တော်နော်ဒီခုံလေးလည်းအမှတ်ရမှာပါဗျာဒီခုံလေးတွေကိုပဲဖြည့်ရမှာနော်အကတိကျတဲ့ဒီကမဖြစ်ခင်ကဒီအကျောက်ဆိုင်တော်ကဆယ်ဝါရောက်ပဲကို10ပိုင်းပဲ90အောက်10ပိုင်းပဲတိတိလေးမလို့လို့ကျောက်တော်ကအများကြီးပြောနိုင်တယ်လို့10ပိုင်းနဲ့ခု950ပြည့်တော့မရောဒီကျောက်ကဒီလိုမျိုးအဖုံးမလက်ခင်က10ပိုင်းပဲဒီလို10ပိုင်းကျောက်ပါဘူးရတော့ဒီကျောက်ကဘာရအောက်ကိုကက်ကက်ကိုမရအောင်လားအခုကားလည်းပြန်စီမလဲပြည်စီပုံမှာအောင်မကျောက်ကတီးပြီးသားပါသူလက္ခဏာလည်းလာတာနော်ကျန်းလာတယ်သူအခုအပေါ်မှာဒီမှာခြံရမ်းလေးတွေပါတယ်ခြံကလာမြည်နေရတာနော်မဖြစ်ခင်ရတော့နော်ဟုတ်ကဲ့ကျေးဇူးငါရအောင်ကက်ကက်တော့ကျေးဇူးကျေးဇူးပါကြည့်မယ်ကြည့်မယ်ဝေခါတော့ရတယ်ဒေမော်ဖြစ်ဖြစ်ရတယ်ဂျူလန်ကောင်းပြီးတော့ကျွန်တော်တို့လိုင်းကိုင်ရပါတယ်နော်ကွာချက်လေးတွေကွန်ကျလေးကြောင်းအောင်ပါ။အောင်ကျတော့လို့တော့နော်။အဲ့ပြောရလေ။ဘလာလေကို။ဒီနေ့ကဒီနေ့။ဒီနေ့။ဒီနေ့။တရား။ဟုတ်ပြောင်းနော်။ဒါလေးက၅သိန်းမှာချက်သေးချက်သေး။ချက်သေးဒီအရေးအပွေးပါလေနော်ကျွန်တော်တို့။အရေးရောအတားရောခေါင်းပါဘောနော်။၅သိန်း။ကြောက်ပြီးခဲ့ပါကိုကြီး။အဲ့ဆောင်ကြီး။ဆိုင်ကတိတ်ပေးမယ်ကိုကြီး။ကြားရတော့ကြောက်ပြန်ယူတော့။ဒီပြပါ။ဒီပြ။အဲ့။ဘာမှစီးပါလား။တာမဲကညာ။ဆယ်ကြီးမယ်။90ရောက်ချက်တယ်။90ဟုတ်။50ရောက်ချက်တယ်25 25ကမ်းမြောက်ရှင်းမလားရှင်းမလား25ဝယ်ပါဘူးအပြည့်ဆုံးပြီးပေးထားတယ်ကညာနောက်ဟိုကကွေးတက်ပြီးဟိုကွေးတောင်းရတယ်ရရှိကြအကြောက်ကိုရှင်းပြမရအောင်နော်ဟုတ်ကဲ့ဘာလို့ပြောလဲ25နဲ့ရှင်းပါလားဒီဒါလေးရှင်းချက်ကြံတဲ့ကြောင့်လေးကျွန်တော်ရပါလားဟုတ်ကဲ့ဒီတိတ်မလားရှင်းရှင်းအဲ့ဒါကိုဒါလေးပွဲတောင်းချိန်တော့ချိန်ချိန်ချိန်ကိုချိန်ရပြီအောင်ဒီတော့တော့ပြောပြတာစိတ်ကြံပါလေမနေ့ကချောင်းချဲရလာစိတ်ကြံပါလေမောစိစားပါတော့တော့မစေးရည်တော့ဒီမှာစေးထားတယ်ဒါလည်းစေးရရင်ကောင်းကောင်းမြင်ပါဘူးနော်အဲ့ကြိုက်တယ်ယူမယ်ဒီတိန်း3000ပဲအာကျွန်တော်တို့18000ရောက်ပြီပြီးမယ်ဒီ3000ပါ18000ရောက်ပြီပြီးမယ်ဒီတိန်း3000ပဲဒီ3000ပါ18000ရောက်ပြီပြီးမယ်နော်ကောင်းစွေတိကိုချက်လင်းထွေးနှစ်မတ်တင်တေးထေးသုံးမိအိမ်စစ်လေးကိုနိုင်ထုံးကကိုမြင့်ဆွေဆောက်မိအိမ်စစ်ဟောဖွာစင်ရှစ်ကိုဝီဝီကိုနိုင်ထ
ာပါI'm sorry.
ဒီကလာပါဒီကလာပါရရှိပါတယ်လောက်ပဲလေအောင်ကြောင်းလေးဖြစ်ပါဘူးကျုပ်ဟိုအားကြီးကကွန်မန်ရဲ့စမ်းကြည့်လို့လို့ဝင်တယ်တဲ့နံပါတ်
ကတခြားတယောက်တက်ပြီးတော့နံပါတ်2ကနေပြီးတော့16ရောက်မြောက်တယောက်တူရက်တက်သွားရဆိုတကယ်မိုက်တယ်ဗျာ line ရဲကောင်းတယ်ဒါပေမဲ့နီးတော့ရှိရတယ်နော်ဒီလိုမျိုးတက်အောင်နီးတော့ဒီလမ်းနေတော့ရှိရတယ်နော်ကွန်ပျူတာရှိကိုကတ်ပေးကြဘူးလို့ဒါရီကပြောရတယ်ဗျာချက်တလေးနည်းနည်းကျေသွားတယ်ရေလာကျဲကျဲတော့နော်ရံပတ်ဒီပါတော့အသားကျဲတယ်ဘလားလဲ900 900ကျေတယ်ဒါရီကငါဘလားခေါ်အားဝယ်900 900ပြောတယ်
ဟိုဝိုင်းထဲမှာကိုတိုးဆိုတာမျိုးတိုးတိုးလေးဆိုတဲ့အကောင့်အခန်းလေးမှာ130ပေးထားလို့ပါတယ်နော်အတိုးတိုးလေးပြုလို့ကဲဒါလေးကျွန်တော်ရောင်းမယ်ဗျာဒါလေးကဒီဘက်မှာရှင်းရုံလေးတော့ပါတယ်နော်ဒီလောက်ကိုကောင်းသိချင်တယ်ကက်ရှင်းကက်ရှင်းပါပဲနော်ကြားပြပေးမိုင်းလာကျွန်တော်ကိုလိုနိုင်မိုင်းလာမိုင်းလာပြီးရတာလည်းမကောင်းပါဘူးခင်ဗျာမရအောင်လားအာ160လေးမရအောင်နော်160ပဲရအောင်100လေးပဲရအောင်မရတာဒီခဏလေးနေနေတော့ဒါလေးက2တိဝေထားတယ်ဗျအဲ့တည်းယူမယ်2တိ2000ပါတော့ကျွန်တော်တို့တခြားဖုန်းကပေးပါလားအဲကျွန်တော်တို့900မြောက်ကိုပေးမယ်900မြောက်2တိ2000ပါဗျာ90ပါနော်90ပါ900မြောက်90နော်90ကိုမြင့်စေစတယ်နော်ကိုမြင့်စေတိမိအိမ်တိနိမိအိမ်တိတော့မရတိကိုမြင့်စေလေးဘတ်တင်နေတိလာကိုတေးပြတော့တေးပြလမ်းဘူးဆောက်ဘူးကေအိုဒဘူးကေအိုဆောက်ဘူးကေအိုဒဘူးကေအိုရနော်ကေအိုဒဘူးကေအိုရပါတယ်မင်းစီရန်ခေါ်ရှိပြသွားရနော်တို့ထက်တော့ကြာတယ်ကိုတို့အရှင်းပြရတယ်နော်မမလေးအောင်ကိုဝေတော့ဆောလိတ်တင်ကျမမော်တော့ကျမမော်တော့ကိုရီမှုမမတ်နေတတ်ပါရှင်ဒီဝိုင်းပါလေဒီကဟောဟာကိုရီမှုမမတ်နေတော့တတ်တယ်ကိုရီမှုမတ်တကယ်ဖုန်းနဲ့ပြရဆိုကျမမော်မပေါ်တော့နော်
ဒါမို့လို့မမိတယ်ကျွန်တော်ဟိုတလောကပန္နလီကလောကတရားကို1150နဲ့ကျွန်တော်ရောင်းမိလိုက်တဲ့ကြောင့်အကြောက်ကဒီထက်ကြီးရပါဘူးပဲနော်ဒီထက်နောက်ထပ်3-4စားလောက်ကြီးတယ်သူ2500ရောင်းစားလိုက်တယ်ဆိုရင်အကြောက်မျိုးတပုံစံနဲ့သူ2500ရောင်းစားလိုက်တယ်2500ဝယ်သွားတဲ့ပန္နလီကကြောက်ဖြစ်တဲ့အဲအပွင့်ဓမ္မပေါ့နော်အပွင့်ဓမ္မတို့ချင်လေ2500ဝယ်သွားတာအဲအတူအဖုံးလေးလိုက်လိုက်က5000ပေးရပေါ့နော် 5000 ပေးရမရောင်းဆိုရကြောက်ဘလိုလဲမမိပါပါအကြောင်းလေးလေဒီလိုမျိုးပဲတပုံစံနဲ့ပဲတော်တော်ဒီဟိုဘလိုပြောလဲအမျိုးတော်လောက်တယ်ဗောနော်အသေးနဲ့အကြီးနဲ့ပဲကွာပါဒီလိုမျိုးပုံစံလေးပဲနော်အားရအောင်ချိန်တယ်ဗျအားရအောင်ချိန်ကြည့်အောင်30တော့တိတ်နေရတော့ပြေးလို့ဆယ်သွားလားဆိုတော့နော်အားရအောင်အဖေကညီဟိုလည်းရှိရရရှင်းချက်တာလည်းမရှိအောင်လောလောချစ်ချစ်တော်ပြန်စားပါမယ်တိတ်နေရတယ်ဘယ်လိုပြန်ပြင်းနေလဲဘယ်လိုပြန်ပြင်းနေလဲဟောကဆိုင်လာပါလားဒီကမှာအမြင်ကြီးပါတယ်ဒီမြင်ကြီးကဘာမှလာဘူးဒီကကမရှင်းလို့ရှင်းတော့လေမိုက်ကြီးကအကြောင်းပါတော့တွေ့အားနေချက်ကဒီဘက်မှာဝင်ဒီမှာဒါပေမဲ့အတွက်နဲ့တိအောင်နားတယ်မရှင်းဘူးကွာဒီဘက်တိအောင်အတွက်နဲ့တိအောင်နားမရှင်းချောက်ကလာပါတော့ဝင်ဒီဖိတ်ပြီးပါမယ်နော်就是啦OK 哪里记吧哪里看是得记吧对不对求到吧你对啦求到吧好啦你把这个没来啦好啦对啦这不是给我的给我的啊对啦哎啥人要给好啦吧你妈妈我是那么开的特别厉害的အဲ့ဒါတစ်ဆယ်တော့မမီဘူးတက်ပြီးတဲ့ပုံမှာကျိုးသောင်းလာကျိုးသောင်းနေဆိုရင်9သိန်း9သားမကြည့်ကြည့်ကြအောင်ကြောက်ကကြည့်ကြအောင်လို့ရပြီတုံးပိတာနဲ့90သား9သိန်း9သားရှင်းမလားတစ်ဆယ်ဒီအဲ့လိုမျိုးဆိုရင်ကျိုးသောင်းတာတော့ဟုတ်ပါဘူးโอเคโอเคတို့ဘောပါကျိုးသားခြင်းနဲ့ကျိုးသားဒီပုံမှာလည်းမင်းကျိုးသားခြင်းနဲ့ကျိုးသားဒါလေးကတင်း90နီးနီးပေးတယ်ဝေးသူက90ပေးထားတယ်အရေးကြောက်လို့
ซไปพี่แล้วนี่มันแน่ก็ได้จี้อ่ะดิถ้าซี้อ่ะไม่รู้อกก็ได้เลยหรอกป่ะบ่าวซี้มาเลยอ่ะจี้พี่อ่ะเออจนซี้ไปแล้วก็มาไม่ได้อ่ะไม่ได้นะซี้ได้ก็จี้ได้อ่ะตัวเนี้ยจะเอาจี้อ่ะจ้ะจอกก้าวมาเลยเนี่ยเออเนาะมาเลยมาจอกก้าวมาเลยเนี่ยควยเนี่ยเหมือนจอกก้าวมาเลยเนี่ยพูดโทรกูเผ็ดจ้ะ45ဒီစကားတရားမမစီတော့ကိုရဲ့ကျွန်တော်ရှိချင်းပြတ်သွားပြီဟုတ်ပါ50မြောက်ဒီကျွန်တော်တပတ်ငါ့ကိုဖမ်းလိုက်အချင်းချင်းလို့ဖမ်းရဒေးလာတကီးလာတကီးတို့ပြီးပါကျွန်တော်တောက်လာပါလေဟုတ်ကဲ့ကျွန်တော်ပြေးရသိုးသားရတော့ဒါလေးကတိတ်တရားဖြေရကြကြည့်မှာလားတိတ်တရားဖြေကြဒါလေးကဘယ်လိုလုပ်ရလဲခွေးဒီတော်လေးကတော့တာတာပဲဖြေပေးကြည့်လားခွေးလိုင်းစေးသွားရင်ဘယ်မှာကြောင်းလဲကြားတယ်လေးကညီမဘာအေးစေးတွေ့အောင်ဒါဗလာမှာဖြစ်ပါလေဘလာကျွန်တော်130ชอบอยู่ล่ะไปเชียงชอบอยู่อ่ะโอ้โหโอ้โหเนี่ยจนเนี่ยยาไล่ไปอ่ะโอเคเตะ10ตัวเนาะได้เนี่ยได้10บ้างอ่ะไปอย่าไปดูอ่ะคิดว่าได้¡Vamos, le tiene!
ေးအဖို့တက်ပေးမယ်ဘယ်လိုလဲတို့ပါကျွန်တော်တက်ချင်တယ်နော်ဘုရားမလဲတော့ဆိုအခုစကားနားထောင်လိုက်မယ်ဘုရားချစ်လို့နော်တလျာအနေဦးနာချစ်တဲ့နေလျာဘေးဘီလိုက်လားအဲ့ဒီဘလတ်အေးဘုရားကျဲ့လို့လေနည်းနည်းလေးခေါင်းရအောင်ဘလတ်စီးပါလေအဲ့ဒါကိုတော့နည်းနည်းလေးလိုက်ကျဲ့ကျေးဇူးအားပေးတော့နည်းနည်းလေးရောပါလို့ကအားလုံးအားလုံးညီကိုညီမလာပါနော်ကြောက်ရတာလေးဇီးပေးပေးပဲဗျာနော်အဲ့ဒီညီမလေးကဇီးရမလို့အညီဒီမမဟာစီးရကျေးဇူးပါပေးတာဈေးပြပေးတာဈေးပြပေးတာဘာလို့မပြမလဲဘယ်ကြီးပါလဲလေးတိတ်ပြိမဲ့ဘယ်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 ဖွဲတိုက်တယ်နော်ဒီအမဖွဲတိုက်တယ်ဒီအမလေးကဘာလဲဘလားလဲချစ်ဝေးဘလားလဲဘာလဲဒီမှာဘုရင်ညီမလေးလာပါလေဟယ်လိုမင်္ဂလာလို့ဆက်လိုက်ပါမင်္ဂလာနော်ဒီမှာဘုဒ္ဓကြီးရဲချင်းချင်းနဲ့တော့ရတယ်အတ္တမရအကျောက်တွေမနေတဲ့အာမတ်တတဲ့သူမကပ်ပေးပဲကြော်သွားလိုက်ကြတယ်စတာပါကွေဒီတိုင်းပါပဲကျွန်တော်တို့လေလူငယ်တွေဆိုတော့တရားနဲ့တရားပြပြပပနဲ့တရားကိုတရားကိုနားလည်မှုပြပြဝါးဝါနဲ့ကျွန်တော်တို့လူငယ်လေးတွေလုပ်နေကြတာဆိုတော့လေအလုံးလောတာလေးရှိတယ်နားလည်ပေးပါတော့အတဏ္ဍာန်တော့ကျွန်တော်မင်းဆွေကြီးကိုဒီကိုအတဏ္ဍာန်ကိုစူးစမ်းပြီးမှအကောင်းဆုံးလုပ်ပေးနေပါနော်မဲချောတူလားမဲချောတယ်အထင်မသေးပါနဲ့ဗျမဲချောရတယ်ဒီလိုရေချောသားလေးပါလေလာတက်ပါလေတက်ကောက်လေးဗျာနော်ဘာလဲ။ဟုတ်ပါ့။ဘောမလေး။ကျောက်ကညှိုးရမယ်ငါ့ဘေးရ။နော်။ညှိုးရအစင်မရှိပါဘူး။ရောက်ကြတယ်။ကျောက်ရောက်ကြရ။ရောက်ပါလား။ခလဲတာဘုနာ။ကျေးဇူးပါ။ကျောက်ကတော့မလဲတော့ဘူး။ကျေးဇူးပါဘူး။ဒီမှာလေကျောက်ကလည်းမတွေ့ရဘူးရော။မတော်ရနေရတလုံးကမရောက်ပြီးတော့တွေ့တာနောက်ဆက်တွေ့ရောမင်္ဂလာတိတ်မဖြစ်ဘူးဆက်ရပါလားလေတရားတော့စီးပါနီနီပြောပါကွေနီနီပဲနီနီပဲလေဘာလို့ပြမလဲဘာစီအောင်မရဘူးလားမရဘူးတော့ကြိုက်တယ်ကွေမရဘူးနဲ့ချေစုပါဆက်ရပါဗျာဒီကြည့်တော့ဒီကြည့်တော့ချေစုပါအာဒါပြောလို့ရှိနေအောင်ဒီမှာကျေးဇူးပါရန်လေးနည်းနည်းကျေးဇူးပါကျေးဇူးပါပါဦးကြီးကျေးဇူးပါညီမတို့ရေနောက်နေ့မှပြန်ဆုံရအောင်နော်ဒါရပြောရနေလဲဟုတ်ကဲ့ဆရာရမလားမရအောင်ဆရာမရအောင်ကျေးဇူးပါဟုတ်ကဲ့ပါဦးဘာလို့ပြောရလဲဘာလို့လဲကွေတိတ်မရမလားသားတယောက်တိမ်မဲ့နှစ်သိန်းစီးမလားတကင်း၅လောက်ထည့်ပေးလိုက်မယ်နှစ်သိန်း၅လောက်စီးမယ်ဒါလေးက၅သိန်း၅သိန်း၅တောင်းပွဲ၂တောင်းပဲစိုးစားကြပါဒီနေ့မရရင်မနေ့ခါမှနော်မရရင်စိတ်မဆိုးစင်းကြည့်တော့ရှေးလေးဒါလေးဘယ်လောက်လဲဆယ်ကြီးပဲဒီနေ့ပြပါကွေဘာတရားရမလားဝေးပါဝေးပါငါတရားဝေးပါချက်ချင်းရေလို့ပါဝင်တော့ဒီရိုးရိုးအချိုးပတ်အရေးချိုးပတ်ဆိုရင်တော့ကြိုက်ပါလေကျေးဇူးပါအင်းကြည့်တော့ဝေးအင်းကြည့်တော့ကျေးဇူးပါဝေးကျေးဇူးပါဝေးနိုင်မကဲလို့ပါနော်ကဲလိုက်နေနိုင်ရကျေးဇူးပါနောက်ရမှပြန်ဆုံးကြရအောင်ဗျာနော်ကျွန်တော်ညီကိုရေးနဲ့နောက်ရပြန်ဆုံးရအောင်နော်ခါလာအောင်မရဖြေရတယ်။ဒါလည်းမရဖြေရမယ်။ဘာလို့မဖြေမအောင်။တိတ်သွားပြီကော။နောက်မှဖြေ
ีไปก่อนเนาะโอเคจะพี่ยาวยาพี่ยาวได้เลยก็ได้เลยมั้ยอ่ะก็ละมาก็ได้มั้ยพี่จ๋าพี่ยาวครับพี่ก่อนพี่พี่ก็อย่างนี้พี่ก็อย่างนั้นไอ้ไอ้ชิบิดาเลยเว้ยอ่ะก็ได้ชิบิดาตอนนี้ไลฟ์ไม่ได้ก็มาตามแกก็ก็จะย้ายยอมไม่ได้เว้ยย้ายยอมไม่ได้ย้ายนี่ก็ยอมไม่ทําได้เจ้าดิยาบ้านเจ้าดิတော့160ตะโลတော့ผุดตัวไปดิ300ตะโลซี้มาดิ300นี่300ป่วย300นี่310ป่วย300ยောက်ทัวร์ไปอักกอนนี่ละเลยนะเนาะชื่อสุดอ่ะเกอาเซียนอารุมาลงไลน์นี้น้าหยอกเลยเนาะไลน์นี้น้าหยอกน้าหยอกเนาะฉะนั้นไลฟ์กูยังติดชื่อได้เมสเสจอยู่อ่ะป่ะตะคุณจีนที่อาเซียนชื่อสุดทุกที่ใช่ป่ะครับอารมณ์อารมณ์เลยครับใช่ป่ะครับအဲ့တော့ချက်တယ်တော့ဗျာနော်ဟုတ်ပါပြီ။ဒီကလာလျှင်ကမန္တလေးမြို့မှာအောင်မြင်ချက်မြင်နာဝင်တိုးတိုးလေးချက်မြင်နာရောင်းရခဲ့ရတယ်တိုက်ရကျွန်တော်တို့လိုက်ခရရတယ်မှာအလုံးစုံမိတ်ဆွေကြီးကိုတွေကိုနှုတ်ခွန်းဆက်တာပါတယ်ကျွန်တော်တို့ဘိုင်ဘိုင်ပါခွေ။ဒါလေးကဟာရပါ့။တိတ်စီရနော်နှစ်သိန်းတကီးဝင်းငါးလောက်ဝင်းငါးလောက်โอเคရှိတယ်ဘိုင်ဘိုင်။โอเคပါအဲ့မှာတိကျတော့အကြီးနော်ကျွန်တော်လိုက်ကဝင်ရကြည့်ရှိတဲ့တူးချင်းတယောက်ချင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ဗျာ